Hello မလားခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ်လို့ဒီ page အကြောင်းဖြစ်ပါတယ်ဒီ page owner ပြောတဲ့အရာသူရဲ့ page ကအရင်လို့တိတ်မပြေးတော့ဘူးလူတိတ်မလာတော့ဘူးပေါ့နော် page ရဲ့ကျမ်းမာရေးတစ်ချက်စစ်ဆေးပြီးတော့ပြောဆိုလို့အရာသူ page မှာ reach engagement ကျတော့ကြတယ်အရင်လိုမျိုး customer မလာတော့ဘူး message မလာတော့ဘူး page ကထိုင်းသွားခဲ့တယ်ပေါ့နော်ဘာကြောင့်ဖြစ်လဲဆိုကျွန်တော်တစ်ချက်စစ်ဆေးခိုင်းတဲ့အတွက်ကြောင့်ကျွန်တော်ဒီခု admin ထည့်ပေးတယ် admin ထည့်ပေးတဲ့အတွက်ကြောင့်ဒီ page ကျွန်တော်တစ်ချက်သွားစစ်ဆေးကြည့်မယ်ဒီ page ဖြစ်ပါတယ်ခင်ဗျာနော်ဒီ page မှာဘလို့အမားမျိုးလောက်ထားတယ်ဘလို့ content မျိုးတင်ထားဆိုပြီးကျွန်တော် video အလေလောက်မှကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော်သူ page quality ကျွန်တော်တစ်ချိန်တော့ပြမယ်ကျွန်တော် page setting တစ်ချက်တော့မယ်အကယ်လို့ကျွန်တော် post တင်အမားဖြစ်တော့ခဲ့ copyright ဘာညာဖြစ်တော့ခဲ့ strike ထိတော့ခဲ့ဆိုရင် page မှာ reaching မှာကြာတော့ခဲ့တဲ့အတွက်ကြောင့် page status တစ်ချက်နေလိုက်မယ်ဒီမှာတစ်ချက်ကြည့်မှဆိုရင် strike 3ချိန်ထိပြီးမှ don't use your page ပြမှာ page is at risk ဆိုပြီးဖြစ်နေပါတယ် page quality အနေအဖြစ်မှာ strike 3ချိန်ထိတာတဲ့အခုလိုမျိုးဖြစ်တော့ခဲ့ပြီးဆို page က risk ကိုအကန့်အသတ်လုပ်လိုက်တယ် Facebook ကဒီ page ကိုအကန့်အသတ်လုပ်လိုက်တဲ့အတွက်ကြောင့်ဒီ page မှာ post အသေး content အသေးဘလောက်ပဲတင်နေလူအများစီကိုမရောက်ပဲနဲ့ဒီ page မှာ follower တသိန်းရှိတယ်ဆိုလို့ရှိရင်1000လောက်ပဲပြတဲ့အတွက်ကြောင့် reach မှာတရပြီးတရကြသွားခဲ့တဲ့အတွက်ကြောင့် active queue set ဖို့လိုအပ်ပါတယ်အခုလိုမျိုးကျွန်တော် page မှာဒီလိုမျိုး don't leave your page ပြတာခဲ့ဆို active queue set ပြပါနောက်တစ်ချိန်ဒီ page မှာ straight ထိတော့ခဲ့ပြီနောက်တစ်ချိန်အမှားဖြစ်တော့ခဲ့မယ်ဆိုလို့ရှိရင်ကျွန်တော် page ကဒီနားမှာ has been unpublished has been removed has been deleted ဆိုမှ page မှာ post နဲ့အပိုင်းပါညာပိတ်တော့ခဲ့တဲ့အတွက်ကြောင့် active queue set ဖို့လိုအပ်ပါတယ်ဒီ page မှာကျွန်တော်အဓိကပြပြပေးစီတော့ဒီ page owner မသိနားမလဲပဲသူရဲ့ page မှာဘလို့အမားမျိုးလုပ်ခဲ့မိတယ်ဘလို့ content မျိုးတင်ခဲ့မိတယ်ကျွန်တော်ဒီလို straight ထိတော့ခဲ့တဲ့ဆိုရင်အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီအနီအောင်နဲ့အစိမ်းအောင်လုပ်ဖို့လုပ်နေရတော့ part 2 video မှာကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော်ဒီ page နဲ့ပတ်သက်ပြီး knowledge လေးနားလေသဘောပေါက်ပြီးဆိုမှတည်းကျွန်တော်ဒီ page ကိုကင်တယ်တော့ရလွယ်ကူတယ်အကယ်လို့ကျွန်တော် page ကိုမကင်တွက်တက်ဘူးဆိုလို့ရှိရင် page ကပြတ်သွားနိုင်တဲ့အတွက်ကြောင့်ဒီ video အားလုံးကျွန်တော်တခြားလေးပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ page ရဲ့ recommendation မှာလည်း page ကို at risk ဆိုပြီးပြတဲ့အတွက်ကြောင့် risk ကြတဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးပြပေးမယ်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်တော့အောက်မှာ grow at risk ဆိုပြီးပြပေးတယ်ပုံမှန်အဖြစ်ဒီမှာ page recommendation ဆိုပြပေးတယ်အခုမှတော့ page မှာ error ဖြစ်တော့ခဲ့တဲ့အတွက် grow at risk ဆို page ကိုအကန့်အသတ်လုပ်လိုက်တယ်ရှေ့ဆက်သွားဖို့အတွက် page ကိုဒီ limit တခုလုပ်လိုက်တဲ့အတွက်ကြောင့် page ရဲ့ sample ဆိုပြတော့ခဲ့ပြီဆိုရင်အခုနပြောတဲ့အတိုင်း page မှာ reaching engagement ကျတော့ခဲ့တယ်ဒီဥစ္စာနဲ့ပတ်သက်ပြီးနားလေသဘောပေါက်ပြီဆိုရင်တော့ဒီ page owner မသိနားမလဲပဲဘလို့ post ဘလို့ content မျိုးတင်ခဲ့မိတဲ့အတွက်ကြောင့်ဒီလို straight ထိတော့ခဲ့တယ်ဆိုရင်လူကြီးမင်းတော့အားလုံးနားလေသဘောပေါက်အောင်ကျွန်တော် knowledge လေးကျွန်တော်ပြပြပေးမယ့်အတွက်ကြောင့်သူရဲ့ page profile ကိုကျွန်တော်တစ်ချက်ပေါ်လိုက်ပါမယ်ပြီးလို့ရှိရင်အခုနောက်မှာ update လေးတွေလာထားတဲ့အတွက်ကြောင့်2024မှာကျွန်တော်အဲ့ဒီ update အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်ဒီ video ကတော့နောက်တစ်လလောက်မှကျွန်တော်တင်ပေးဖြစ်မယ်ဒါပေမဲ့အခုဒီနေ့တော့ဒီ2024တစ်လပိုင်း9ရက်လောက်ရှိတော့ခဲ့ပြီပေါ့နော်ဒါပေမဲ့ဒီ video တင်ပေးနည်းနည်းကြာမယ်ဒါပေမဲ့အဲ့အတွက်ကျွန်တော်တစ်ချက်သွားမယ်ဆိုရင်ဒီမှာဒီ page မှာတင်ထားတဲ့ content အားလုံး original content ဖြစ်တယ်အားလုံးဖြစ်တယ်ဒါပေမဲ့ဒီပုံကဘာကြောင့်တင်တာလဲပေါ့နော်ဒါကြောင့်ကိုယ်ပိုင်ပုံမဟုတ်ဘူးဒီဘက်မှာသူတင်တဲ့အားလုံးကသူ့ကိုယ်ပိုင်ပုံဖြစ်တယ်ဒီပုံကဘာလို့တင်လဲဒီလိုမျိုးဆိုလို့အရာဒီ page မှာတင်တဲ့ content clickbait content လို့ခေါ်တယ်နော်ဆိုလို့အရာသူရဲ့ page မှာ reach engagement ကြတဲ့အတွက်ကြောင့်ဒီတင်တဲ့ video ပဲတင်တဲ့တက်ပုံပဲတင်တဲ့ဆိုလို့ဒီ skip လုပ်ပြီးတော့တဲ့ကမှာဒီ ကောင်မလေးချောချောလေးပုံတင်လို့ရှိရင်ကောင်မလေး clip လုပ်မှနေပြီးတော့တဲ့ကမှာ reach engagement တက်လာတဲ့ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးသူတင်လာခဲ့တယ်တနည်းအားဖြင့်ပြောမှဆိုလိမ်လည်မှုပတ်သက်ပြီးလုပ်တော့တဲ့အတွက်ကြောင့် clickbait ခေါ်ပါတယ်ဗီဒီယိုမှာလည်းထုံနည်း၎င်းပဲကျွန်တော်ဗီဒီယိုမှာကျွန်တော်တင်လိုက်တဲ့ဗီဒီယိုအထဲမှာကျွန်တော်တင်တဲ့နဲ့သင်ခန်းစာနဲ့ပတ်သက်ပြီးဗီဒီယိုတင်တယ်ပြီးရင်အဲ့ဒီဗီဒီယိုရဲ့ထိပ်မှာ thumbnail ပုံမှာ comment ချောချောလေးပုံတင်တော့ခဲ့တယ်အဲ့ဒါလည်း clickbait လုပ်တဲ့ဆိုမှ page အတွက် error မလာဘဲနဲ့ဘာ issue မှမလာဘဲနဲ့ကျွန်တော် page က reach engagement ကြတဲ့အတွက်ကျွန်တော်ဒီ user နဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးအခုတော့ဒီ page မှာတက်ပုံကိုဒီလိုထည့်ပြီးတင်တော့ခဲ့တယ်ဆိုလို့ရှိရင်ဒီတက်ပုံနဲ့ပတ်သက်ပြီး corporate လာမှာ page quality အနီရော page straight ပါနဲ့ထိတော့ခဲ့တဲ့အတွက်ကျွန်တော်ဒီ user နဲ့ပတ်သက်ပြီးဖြတ်ပြရပါမယ်နောက်တစ်ခုအနေနဲ့ကျွန်တော်ပြောပြပေးမယ်ကျွန်တော် page ကို page admin page owner ကိုလည်း like လုပ်လို့မရပါဘူးဒီ like comment share ဆိုတော့ကျွန်တော် page မှာရှိတဲ့ audience အတွက်ဖြစ်ပါတယ်ကျွန်တော်ရဲ့ customer အတွက်ဖြစ်ပါတယ်အခုလိုမျိုး page admin page owner ကိုယ်တိုင် like လုပ်တယ်ကိုယ်တိုင်တင်တဲ့ video ကိုယ်တိုင်ဖွင့်ကြည့်တယ်ကိုယ်တိုင် sharing လုပ်တယ်ဆိုရင်ကျွန်တော် page မှာ reach engagement ကျတာခဲ့တဲ့ engagement ဖြစ်တာခဲ့တဲ့ကျွန်တော် reach engagement ကျတာခဲ့တဲ့ အဲ့ဒါနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကျွန်တော် comment တူတယောက်လာမှန်းတော့ခဲ့တဲ့အဲ့ဒီ comment အောက်မှာကျွန်တော်ကိုယ်တိုင် reply ပြန်ပြီးတော့ရပါတယ်အကယ်လို့ကျွန်တော်ကိုယ်တိုင် comment မှန်းပြီးတော့မယ်ဆိုရင်ဒီနည်းအဖြစ် violation ဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးခင်ဗျာနော်နောက်တစ်ခုကျွန်တော်နည်းနည်းအောက်ယူသွားပြမယ်ဆိုလို့ရှိရင်လည်းအကယ်လို့ကျွန်တော်တို့က video fan TV တင်လိုက်တယ်ကိုယ်တိုင် original video လုပ်ပြီးတင်လိုက်တဲ့ဆိုရင်ကျွန်တော် original video မှာနောက်ကန်တချင်းထည့်လို့မရဘူးတခါတလေကျွန်တော်ရှင်ကျွန်တော်တို့ video recording လုပ်တဲ့အခါမှာတချင်းလေးတွေဖွင့်ထားတဲ့ဆိုရင်အဲ့တချင်းတစ်စင် copyright ထိပါတယ်တချို့ဆံမှာတချင်းပါတော့ပြင်မဲ့ချက်ချင်း copyright မလာပြင်မဲ့တ
တင်ပြီးနည်းနည်းကြာလို့ရှိရင်ဒီ video မှာ view နည်းနည်းတက်လာခဲ့ပြီဆိုလို့ရှိရင် corporate strike ထိပြီးတော့ only me ဖြစ်ပြီးသွားခဲ့တယ်နည်းနည်းကြာလို့ရှိရင် page quality မှာ strike လာသွားခဲ့တဲ့အတွက်ကြောင့်မို့ else နဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးခင်ဗျာနော်ဒီမှာဆိုလည်းဒီနေ့လည်းကောင်းပါပြီကောင်မလေးပုံဒီလိုလေး click page လုပ်ပြီးတင်သွားခဲ့တာပါနော်အခုနပြောတဲ့အတိုင်းဒီလိုမျိုးဥစ္စာနဲ့ပတ်သက်ပြီးတင်လို့မရဘူးအခုဒီဥစ္စာကိုလူကြီးမင်းတို့နားတဲ့သဘောပေါက်အောင်ကျွန်တော်ပြောပြပေးတယ်ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ပစ်သွားရပါမယ်ဒီဖြတ်ပုံဖြတ်နည်းနဲ့ပတ်သက်ကျွန်တော် skip လုပ်ပြီးမှ part 2 video မှာအစီအစဉ်လုပ်ဖို့နဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်အားလုံးနားတဲ့သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော် page ကိုစစ်ဆေးဖို့ hello support တစ်ချက်သွားပြီး support inbox တစ်ချက်သွားလိုက်မယ်ပြီးရင် your alert တစ်ချက်နှိပ်သွားမယ်ဆိုရင်ဒီမှာ copy video တွေအများကြီးရှိတယ် copy တက်ပုံအများကြီးရှိတယ်ဗောဒီမှာအများကြီးရှိတယ်ဒါပေမဲ့သူ့ရဲ့ page quality မှာထိထား stress 3 GB ထိထားတယ်ဒီဥစ္စာကျတော့ page quality နဲ့မသက်ဆိုင်သေးဘူးဒီဥစ္စာကျွန်တော်တို့ဒီပုံအတိုင်းနည်းနည်းကြာကြာထားမယ်နောက်ထပ်10ရက်15ရက်နောက်ထပ်တစ်လလောက်ထားမယ်ဆိုရင်ကျွန်တော် page quality မတန်းစီပြီးမှဒီဥစ္စာ stress ထိပြီးမှ page က end party ဖြစ်သွားခဲ့မဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်အားလုံးဖြတ်ပြရမယ်အဲ့ဒါကျွန်တော်ဘယ်လိုမျိုးဖြတ်ပြရမလဲဆိုဒီဥစ္စာတစ်ချက်ထောက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဖြတ်ဝင်ဖြတ်နေတဲ့မျိုးရှိတယ်တကယ်လို့ကျွန်တော်ဒီ CT တဲ့နေ့တော့မဖြတ်လို့မရဘူးဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်ထောက်ဖြတ်ရမှာပေါ့နော်အဲ့တော့ကျွန်တော်အိမ်ဆိုအလွယ်ကူဆုံးနည်းလမ်းကျွန်တော်ပြပေးမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်တူတင်တဲ့ဗီဒီယိုမှာနောက်ခင်တစ်ချက်မှာ corporate ပါတဲ့အတွက်ကြောင့်မို့ဒီပုံစံပြတယ်အတွက်ကျွန်တော် continue တစ်ချက်သွားမယ်ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်တွေ့လို့ပြောကြမလို့အပေါ့ကျွန်တော်ရဲ့ page ကျွန်တော် channel မှာဗီဒီယိုလုံးဝ properly အသေးစိတ်လုပ်ပြီးကျွန်တော်တင်ထားပြီးကြပါတော့အတွက် continue တစ်ချက်ပြန်သွားလိုက်မယ်ဒီမှာတစ်ချက်ကြည့်မှဆိုရင် accept change ပါညာနေသွားလို့ရတယ်ပေါ့ဒီဥစ္စာလုပ်ပြီးသွားမယ်ဆိုရင်အခုတစ်ချိန်မှာ root သွားမယ်နောက်တစ်ချိန်မှာပြန်ထိမဲ့အတွက်ကြောင့်မို့ကျွန်တော်ဗီဒီယိုက 100% corporate ဖြစ်တယ်ကျွန်တော်တင်တဲ့ဗီဒီယို corporate ဖြစ်တဲ့အတွက်ကြောင့်မို့ remove video တစ်ချက်နေသွားမှာ continue တစ်ချက်သွားမှာဆိုရင်ပို့ပြီးမှ save ဖြစ်တဲ့ကြောင့်ဖြတ်လိုက်တာပို့ပြီးအဆင်ပြေတယ်အခုလိုပြရဆိုကျွန်တော်ဒီဥစ္စာတစ်ချက်နေလိုက်မှာဆိုကျွန်တော်ဒီဥစ္စာပြတ်သွားခဲ့ပါပြီဒုတိယတစ်ခုအနေနဲ့ကျွန်တော်ဒီဥစ္စာတစ်ချက်ပြပေးမယ်တစ်ချက်ပြရင်ဒီမှာဆိုလေဒီနောက်ခံတစ်ချက်နဲ့ပတ်သက်ပြီး corporate ထိတော့ခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာနောက်ပြပေးမယ်နောက်တစ်မျိုးကျွန်တော်ဖြတ်ပြပေးတာပေါ့နော်ဒီမှာတစ်ချက်ကြည့်မှဆိုရင် only me ဆိုပြီးဖြစ်သွားခဲ့ပြီဆိုလို့အရင်ဒီ page owner တင်ထားတဲ့ဗီဒီယိုဒီ page owner ကိုယ်တိုင်မြင်တွေ့ရပြီအခြားလူတွေဘယ်သူမှမမြင်တွေ့ရတော့တဲ့အတွက်ကြောင့်မို့ဒီဗီဒီယိုထားမှဆိုရင်ကျွန်တော် page မှာအန်ဒီရများတဲ့အတွက်ကြောင့်မို့ဒီ page မှာရှိတဲ့ဗီဒီယိုတစ်ချက်ဖြတ်ပြရမယ်ဒီပုံစံအတိုင်းပဲကျွန်တော် page မှာတင်ထားတဲ့ content လေးကိုကျွန်တော်ကိုယ်တိုင်အားလုံးအသေးစိတ်စစ်ဆေးပြီးမှကျွန်တော်ကိုယ်တိုင်ဖြတ်ပြသွားရပါမယ်ဒီပြတ်သွားခဲ့ပြီကျွန်တော်ဒီဘက်လက်ချက်လာမှာ page ကိုတစ်ချက်ပြန်သွားလိုက်မယ်page တစ်ချက်သွားပြီဆိုကျွန်တော်ဒီ page မှာတင်ထားတဲ့အမှားနဲ့ပတ်သက်ပြီးအခုနပြောတဲ့အတိုင်းဒီဓာတ်ပုံနဲ့ပတ်သက်ပြီးအားလုံးဖြတ်သွားခဲ့ပြီးဆိုမှဒီ page ကိုပြန်မှာဒီ page မှာ admin remove လုပ်ပြီး admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ post တင်တာ5-6ရက်ပြည့်သွားခဲ့ပြီဆိုမှအဲ့ဒါမှ page ကျွန်တော် request review တင်ပြီးသွားရပါမယ်အဲ့ဒီ process request review တင်ဖို့ဒီနဲ့ပတ်သက်ပြီး page quality အနီရောအစင်းရလုပ်ဖို့နဲ့ပတ်သက်ပြီး part 2 video မှာကျွန်တော်ပြပြပေးမယ် page quality မှာ straight ထိတဲ့ဥစ္စာနဲ့ပတ်သက်ပြီးဘယ်လို remove လုပ်ပြီးသွားရမလဲဆိုပြီး part 2 video အားလုံးအသေးစိတ်လေးပြီးကျွန်တော်ပြပြပေးမယ်ဒီနေ့ဒီ video မှာတော့ဒီ page ကိုလည်းမသိနားမလဲပဲဘယ်လိုအမှားမျိုးလုပ်ခင်ပြီးတော့ကျွန်တော်ဒီရဲ့ page မှာ straight TV အနီရဖြစ်သွားခဲ့တဲ့ page မှာ roasting page မှာကြာသွားခဲ့တဲ့ဆိုပြီးကျွန်တော်ပြပြပေးရဖြစ်ပါတယ်ထိုနည်း၎င်းပဲကျွန်တော်ဇေယျနဲ့ page ဆိုလေဒီပုံစံအတိုင်းအမှားလုပ်တော့ခဲ့တဲ့အခုနကျွန်တော်ပြောတဲ့အတိုင်းဗီဒီယိုမှာနောက်ခံသရှင်ပါတော့ခဲ့တဲ့ live stream မှာနောက်ခံသရှင်ပါတော့ခဲ့မှာ page quality အစိမ်းနဲ့ page quality ဘာ error မှမလာပြီမဲ့ကျွန်တော်တို့ဒီအခုလိုမျိုး support inbox မှာဒီလို error လေးလာတော့ခဲ့ပြီဆိုရင်တော့ကျွန်တော် page မှာ reach technician ကြာတော့ခဲ့တဲ့အတွက်ကြောင့်အတူတူဆက်ဖို့လိုရပါတယ်ဒီ page မှာပြုပြင်ပြီးမှ part 2 video မှာကျွန်တော်တစ်ဆက်တည်းယူသွားကျွန်တော်ပြပေးမယ်ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်တယ်အကယ်လို့လူကြီးမျိုး page မှာ page quality မှာဒါမှမဟုတ်ရင် error တစ်ခုတက်နေ reach technician ကြာနေတယ်အယောင်းဝယ်ပါညာကြာတော့ခဲ့တဲ့ဆိုရင်အပေါ်ဘယ်pane မှာတစ်ဆင့် contact လုပ်ပြီးမြင်မြင်နေပါတယ်ကျွန်တော် page ကိုတရားစစ်စစ်ပြီးမှတရားရေးလုပ်ပြပါတယ် subs လကောပင်နေလကောကျွန်တော်ရှိမှတက်ရောက်နေပါတယ်ခင်ဗျဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်